ချီလီနိုင်ငံလေပိုင်းမှာပြီးခဲ့တဲ့ရက်ပိုင်းအတွင်းတော်မီလောင်ကျွမ်းမှုတွေများပြားဖြစ်ပေါ်ခဲ့တာကြောင့်အင်ဂျင်60ခန့်ပျက်စီးခဲ့ပြီးမြေဟတာ4000ကျော်လောင်ကျွမ်းခဲ့တယ်လို့သိရပါတယ်။တောင်မီဒီကနိုင်ငံတစ်ခုဖြစ်တဲ့ချီလီနိုင်ငံမှာတော်မီလောင်ကျွမ်းမှုတွေဖြစ်ပေါ်တတ်တဲ့ရာသီကိုစတင်ရောက်ရှိလာချိန်မှာပဲဇန်နဝါရီလ3ရက်နဲ့4ရက်နေ့တွေမှာတော်မီလောင်ကျွမ်းမှုတွေဖြစ်ပွားခဲ့တာပါ။ဒေသတွင်းမီဒီယာရဲ့ဖော်ပြချက်အရဇန်နဝါရီလ3ရက်နေ့မှာတော်မီလောင်ကျွမ်းမှုပေါင်း44ခုဖြစ်ပွားခဲ့ပြီးနောက်တစ်နေ့မှာလည်းဘန်ပါရီဆိုဒေသတစ်ခုထဲမှာတင်တော်မီလောင်ကျွမ်းမှုဖြစ်စဉ်ရှိခုတဲ့မနဲ့ဖြစ်ပွားခဲ့တယ်လို့သိရပါတယ်။တော်မီလောင်ကျွမ်းမှုကိုအဆိုးအဝါဆုံးခံခဲ့ရတဲ့ဒေသကတော့လီမာရှီမြို့ဖြစ်ပြီးအင်ဂျီ60ခန့်ပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါတယ်။ဒါပြင်အော်ဂင်ဒေသမှာလည်းတော်မီဒဏ်ကိုအပြင်းထန်ခံရပြီးမြေဟတာ2600ကျော်လောင်ကျွမ်းပျက်စီးခဲ့တယ်လို့ဒေသတွင်းမီဒီယာကဖော်ပြခဲ့ပါတယ်။တရလုံးမှာတော့တော်မီအများစုကိုထိန်းချုပ်နိုင်ပြီဖြစ်ပေမဲ့ဇန်နဝါရီလ4ရက်နေ့မွန်လွယ်ပိုင်းလောက်ထိတော်မီလောင်ကျွမ်းမှု10ခုထက်မနည်းကိုအပူတပင်းငိမ့်သက်နေရဆဲဖြစ်တယ်လို့သိရပါတယ်။